မင်္ဂလာပါရှင်2024ခုနှစ်အော်တိုဘာလ1ရက်နေ့ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မို့မို့ပါရှင်ဘူးတလင်းမြို့နယ်တိုက်ပွဲအတွင်းမှာတန်ဖတ်စစ်ရှုံးကောင်စီဘက်က50ကျော်တည်ဆုံပြီး40ဦးခန့်အရှင်ဖမ်းမိလိုက်ပါတယ်စစ်ကောင်စီအလို့ကြအင်အား2000ကျော် PNO ကထုတ်ဖော်ပြသခဲ့ပါတယ်ငါးနှစ်ရွယ်တာရင်ကိုဆေးကြောင်နေတဲ့ဖခင်ကဓာတ်နဲ့ခုတ်တက်ခဲ့တယ်လို့ဆိုပါတယ်ရှင်အင်းလေးမှာရွာ190ကျော်ရေကြီးမှုရက်သက်3ဘက်ခန့်ရှိလာပါတယ်ရှင်။ဒီသတင်းနဲ့အတူဒီကနေ့နေ့လယ်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းဘူးတလင်းမြို့နယ်အတွင်းအင်အား100ကျော်ပါတယ်။အကြံဖတ်စစ်ရှုံးကောင်စီတပ်စစ်ကြောင်းကိုဖျက်တောက်တိုက်ခိုက်ခဲ့ရာစစ်သား50ကျော်တေဆုံးပြီး40ဦးခန့်အရှင်ဖမ်းမိကြောင်း96ဆိုတာ PDF အညာဒေတာမှာဒုတိယစစ်ရေးတာဝန်ခံကိုညံကခစ်တစ်သတင်းဌာနကိုပြောထားပါတယ်ရှင်။စတေမာလာ30ရက်မွန်တဲ12ရက်ခန့်ကဘူးတလင်းမြို့နယ်ကတော်ရဲစခန်းကိုစစ်ကူလာရောက်ပြီးဘူးတလင်းမြို့နယ်သို့ပြန်လည်ဆုတ်ခွာသွားသောအင်အား100ကျော်ပါကျန်းဖတ်စစ်ရှုံးကောင်စီတပ်စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေကပိတ်ဆို့တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။ကတော်ရဲစခန်းကနာမခကိုကာချတာအဲ့ဒီစခန်းကိုနယ်မြေခံရဲဘော်တွေကစခန်းသိမ်းတိုက်ခိုက်လိုက်တယ်အဲ့ဒီစကန်တိန်တိုက်ခိုက်လိုက်တော့ဘူးတလင်ကနေကတော့ကိုအင်အား120နဲ့စစ်ကူလာတာအဲ့ဒီစစ်ကူလာပြီးရင်နဲ့ရက်သက်တစ်ပတ်ထပ်မနေအထိုင်ချပြီးတော့ဘီနာကရွာတွေကိုလှည့်ပတ်ပြီးတော့ပြည်သူပိုင်ပစ္စည်းတွေကိုခိုးတယ်ရိတ်ခါယူတာပေါ့ဒီနေ့တော့သူတို့ကကတော့ကနေဘူးတလင်မြို့ထဲကိုပြန်ဝင်ဖို့လှုပ်တာဂျားထဲမှာတိုက်ပွဲဖြစ်တာပေါ့ထွက်လာတဲ့စစ်ကြောင်းကပိတ်မိသွားတယ်လို့တော့ပြောလို့ရတယ်အလိုပိတ်မိသွားတော့အသေးပြောက်50ဝန်းကျင်လောက်တော့ရှိမယ်။အရှင်ဖမ်းမိတာက40ဝန်းကျင်လောက်တော့ရှိမယ်။လက်နက်တွေလည်းတင်စီရရှိခဲ့တာရှိတယ်။အရေးအတွက်ကတော့အတိအကျပြောလို့မရသေးဘူး။လက်နက်တွေဖွက်ပြီးထွက်ပြေးတာလည်းရှိတယ်။အလိုအထိနာသွားတဲ့အချိန်လေချောင်းပစ်ကူတောင်းတော့ဖိုက်တာနဲ့လာပစ်တာ။ဘုံသီးလည်းကျဲချတယ်။အပေါ်ကနေဆက်လက်တွေပါဆွဲတယ်။တိုက်ပွဲ12နာရီလောက်ကနေပြီးတော့စပစ်တာ။တိုက်ပွဲဖြစ်တဲ့အချိန်4နာရီဝန်းကျင်လောက်ရှိမယ်လို့96ဆိုတာ PDF အညာဒေတာမှာဒုတိယစစ်ရေးတာဝန်ခံကိုညံကတိုက်ပွဲအခြေအနေကိုရှင်းပြပါရရှင်။ဒီတိုက်ခိုက်မှုကို96ဆိုတာ PDF အညာဒေတာတပ်ဖွဲ့အပါအဝင်ဒေတာကာကွယ်ရေးတပ်ဖွဲ့များ NUG ကာကွယ်ရေးဝင်ကြီးဌာနတပ်ရင်းတပ်ဖွဲ့များပကဖများပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးကိမရှိအောင်မြင်ခဲ့တယ်လို့သိရပါရရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရှမ်းပြည်နယ်တောင်ပိုင်းအထူးဒေတာ6ရန်ကင်းစစ်စင်ရဲတွင်အခြေခံစစ်ပညာသင်တန်းစင်အောင်ပွဲကိုစစ်အင်အား2000ကျော်ဖြင့်ပြုလုပ်ခဲ့ကြောင်းပို့အမျိုးသားတက်မရော PNA ပြည်သူစစ်ကဓာတ်ပုံတွင်နဲ့တကွထုတ်ပြန်လာပါတယ်။သင်တန်းစင်ပွဲကိုပို့အမျိုးသားတက်မရော PNA စစ်ကော်မတီဒုဥက္ကဋ္ဌဖျားပီတာထွန်းနိုင်ပို့အမျိုးသားတက်မရော PNA ဒုတိယစစ်ဦးစီးချုပ်ဦးခွန်နေဝင်းထွန်းပို့အမျိုးသားအဖွဲ့ချုပ် PNO အတွင်းရေးမှူးချုပ်ဥက္ကွန်သိမ့်ဖေတို့တက်ရောက်ခဲ့ပါတယ်။တောင်ကြီးဟိုပုံမြောက်ချံရက်ဆောက်ရှိချံကလောအရှိချံဒေသခံများဖြစ်ပြုလုပ်သောအဲ့ဒီတင်သန်းစင်ပွဲကိုအသက် 18 နှစ်မှ 50 နှစ်အတွင်းဒေသခံတွေကို PNO အနေနဲ့ဖိအားပေးတက်ရောက်ခိုင်းကြောင်းပအိုးလူငယ်တအုပ်ကပြောထားပါတယ်။မနေ့ညကသူတို့နှိပ်ပန်းစော်လိုမျိုးအွန်လိုင်းနဲ့ပြောတယ်။ဝတ်စုံအပြည့်နဲ့မနက်၈နာရီတကြီးအိမ်ကိုလူစုပေးဖို့မသွားလို့မရဘူး။မသွားရင်ငါးသိန်းပေးရတယ်လို့ဆိုပါတယ်။ပအိုဒေတာခံအများအပြားဖြင့်စစ်အင်အားများထုတ်ပြနေရခြင်းသည် PNO အနေနဲ့စစ်ကောင်စီကိုမလွန်ဆန်နိုင်သည့်အခြေအနေတွင်စစ်ကောင်စီအလို့ကြောင့်လိုက်ပါလှုပ်ဆောင်ပေးနေရကြောင်းပအိုအမျိုးသားဖက်ဒရယ်ကောင်စီ PNFC ဥက္ကဋ္ဌဦးခွန်ထွန်းမြင့်ကပြောပါတယ်တကယ်တကယ်2000အင်အားဆိုတာတိုက်အားမဟုတ်ပါဘူးပအိုပြည်သူတွေကိုယူနီဖောင်းဝတ်ခိုင်းပြီးလူအင်အားပြအသုံးချတာပါစစ်ကောင်စီကအင်အားပြချိန်ချောက်တာပါဒီရ2000မှာတကယ်တိုက်အားကပျော်ရလောက်အောင်မရှိဘူးလို့ဆိုပါရယ်စစ်ကောင်းဆောင်များနေထိုင်ရာနေပြီးတော့ ਨੇ နေနမချင်းထိဆက်နေတဲ့ပင်လောင်းမြို့အတွင်းပအိုးအမျိုးသားတက်မရော PNA ဥဆောင်ပြီးနောင်တရာမြို့ဒေသခံပြည်သူများကဒေသကာကွယ်ရေးနဲ့လုံခြုံရေးကိစ္စရပ်များကိုဆောင်ရွက်နိုင်ရန်အင်အားတပေါင်းဖြင့်စီမံဆောင်ရွက်သွားမယ်လို့ဆိုက PNO က off color 21ရက်နေ့မှာသင်တန်းစင်ပွဲပြုလုပ်ရင်းနဲ့စစ်အင်အားပြခဲ့ပါရယ်ဆက်လက်ပြီးပဲခူးတိုင်းဒေသကြီးပောက်ခေါင်မြို့နယ်ရွာထောင်ကျေးရွာမှာစေးကြောင်နေတဲ့ဖခင်ကငါးနှစ်အရွယ်သားကိုတင်းကျိုင်းခေါ်သွားပြီးတပ်ဖြတ်ခဲ့တယ်လို့ဒေသခံတွေထံကသိရပါရရှင်။
စတေမာလာ29ရက်နေ့ည12နာရီမထိုးခင်မှာရွာထောင်ကျေးရွာအသက်40နှစ်ခန့်ရှိတဲ့ဦးဝိုင်းချစ်အောင်ဆိုသူမှသူ့ရဲ့သားဖြစ်သူအသက်5နှစ်ကျော်အရွယ်ဖုန်းရှံဝိုင်းချစ်ကိုနေအိမ်ကနေကျေးရွာတင်ဆိုင်ထက်ကိုခေါ်သွားပြီးတပ်ဖြတ်ခဲ့တာလို့ဆိုပါတယ်ရှင်။လေပင်ပြတ်ရှတန်ရလေပင်ကိုဓာတ်နဲ့လီးထတာတိတိလေးပဲကြံတော့တာသူ့အဖေဆေးကြောင်ပြီးတော့လှုပ်တာလို့သိရတယ်လို့ဒေသခံတဦးကပြောထားပါတယ်ရှင်။နောက်ဆုံးသတင်းတပုတ်အနေနဲ့ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်းလေးဒေသမှာရေကြီးနှစ်မြုပ်မှုတွေဆက်လက်ရှိနေပြီးရက်20အတွင်းရေနှစ်ပေခန့်သာပြန်ကျသွားတယ်လို့ဒေသခံတွေကပြောထားပါဗျ။စက်တင်ဘာလ10ရက်နေ့ကစလို့ညောင်ရွှေမြို့နယ်ကြေးရွာပေါင်း446ရွာရှိတဲ့အထက်ကအင်းရေပြင်နဲ့ထိစပ်နေတဲ့ကြေးရွာပေါင်း181ရွာဟာလူနှစ်ရက်စာ15ပေကျော်ရေနှစ်မြုပ်သွားတဲ့အထိရေဘေးဒုက္ခကိုဆူဆူရွာရွာကြုံနေရတာပါ။အခုလိုဆိုးရွားတဲ့ရေကြီးတဲ့ပုံစံကတခါမှမကြုံရသေးဘူးလို့အင်းလေးကန်ထဲမှာမွေးဖွားပြီးကြီးပြင်းလာတဲ့အသက်80ကျော်အင်းသူအဖွားအိုတဦးက RFA ကိုပြောပြထားပါတယ်ရှင်။အဖွားတက်တက်တော့ဒီလိုမျိုးရေကြီးတာဟာပထမဆုံးပဲအဖိုးအဖွားတွေလက်ထက်ကလှုပ်ခဲ့တယ်တရွာလုံးမှရှိတဲ့အင်းပေါ်ခုံကြီးရွာကရက်ကန်စင်တွေလည်းအကုန်မြုပ်တယ်ဆယ်ကောင်းကြီးရွာကတရွာလုံးမှရှိတဲ့ဗဘဲပူတွေလည်းအကုန်မြုပ်တယ်နှစ်ထပ်အိမ်တွေလောက်ပဲအပေါ်ထပ်ကျန်တော့တာတည်တဲ့သူတွေကိုမိတကြိုတဲ့ဆက်တောင်ရေမြုပ်သွားပြီဆိုတော့ဒီချိန်အဖွားတို့တည်သွားရင်မိတကြိုပင်မဲ့ဆက်ကတုံးလို့မရတော့ဘူးလို့ရှင်းပြပါတယ်။အင်းလေးကန်ထဲမှာနေအိမ်တွေပြို့ရက်စစ်မိတိုင်းတွေလဲကြလေယာဉ်ဆိုင်ခင်းတွေနဲ့လုပ်ငန်းခွင်အားလုံးရေမြုပ်သွားလို့အလူရှင်တွေမလာရင်စားတောက်ရေဒုက္ခရောက်ကြတယ်လို့ပြောပြထားပါတယ်။အင်းလေးရေဘေးကိုကူညီနေတဲ့အဖွဲ့တွေကတော့အခုချိန်ထိအင်းလေးကန်ထဲကရေတွေကျသွားအောင်လှုပ်ဆောင်ပေးနိုင်တဲ့နည်းလမ်းတွေကိုရှာမတွေ့သေးဘူးလို့ပြောပါတယ်။ရာဂီမုံတိုင်းကြောင့်နိုင်ငံတော်မှာတည်ဆုံသူ433ဦးနဲ့ပျောက်ဆုံးသူ89ဦးရှိပြီးအဆောက်အအုံ9600ကျော်ပျက်စီးသွားတယ်လို့စက်တင်ဘာလ24ရက်နေ့မှာစစ်ကောင်စီကထုတ်ပြန်ထားပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ရဲ့စက်တင်ဘာလ21ရက်နေ့စာရင်းအရမြန်မာပြည်က65မြို့နယ်မှာလူ6သိန်းနီးပါး18,800ရေဘေးဒုက္ခခံနေရတယ်လို့ထုတ်ပြန်ထားပါတယ်ရှင်။ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူပေါင်းကိုစိတ်နှပြချမ်းမာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။
Yeah, me. Mangin' over to sit down here.